မင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့အဲ desktop လေးကျွန်တော်တို့ရင်တော့ဆိုလို့ရှိရင်ရုံးနေမှာဆိုလို့ရှိရင်အခုနောက်တော့ကျွန်တော်ဖွင့်နေတဲ့အကောင့်အဲနေခဲ့ရမှာထမင်းစားဖို့ shutdown ချလိုက်တယ်အထမင်းစားပြီးတော့ပြန်ဖွင့်ကြည့်တော့ဟက်ဂျစ်မချိတ်တဲ့အဲ့ဒါမျိုးတက်တယ်ပေါ့နော်တော့ window ပြန်တက်မလာတော့ဘူး secondary black secondary မှာစာသားတွေပေါ်နေတယ်အဲဒီလိုအဲ့ဒါမျိုးတွေခဏခဏဖြစ်တယ် laptop ရင်မှာတော့တွေ့ရခဲ့ပြီမဲ့ desktop ရင်မှာတွေ့ရပါတယ် laptop ရင်မှာကျတော့ဘယ်လိုမျိုးမှပဲပြလဲဆိုတော့လုံးဝကိုဝင်းနိုးကလုံးဝပြတ်သွားတဲ့အချိန်မျိုးဒါမှမဟုတ်လို့ရှိရင် hard disk ကလုံးဝမချိတ်တော့တဲ့အချိန်မျိုးကြောင့်မှပြရတယ်ဒီ desktop မှာတော့တစ်ခါလေခလုတ်တိုက်နေရပဲဖြစ်ဖြစ်ဒါတစ်ခုခုကြောင့်ပါဝါခဏခဏပြုတ်ပြုတ်ကြလို့ပဲဖြစ်ဖြစ် hard disk မချိတ်တဲ့အဲ့ဒါမျိုးတက်တယ်ပေါ့နော်ဒီလိုဆိုရင်ကျွန်တော်တို့ဘယ်လိုပုံမလဲအဲဒီအားလေးကိုကျွန်တော်တစ်ချက်ပြပြပါမယ်မှဆိုလို့ရှိရင်တော့အပေါ်ပုံမှန်မြင်ရတယ်ဆိုလို့ရှိရင်တော့ laptop မှာတွေ့ရတဲ့ပုံစံပေါ့နော် laptop မှာတော့ no bootable device ဒီလိုမျိုးဘူးဇက်တွေမှားသွားရင်လည်းဒီလိုအဲ့ဒါမျိုးတော့တက်တယ်ပေါ့အောက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့reboot slash boot property တပါအဲဒီလိုမျိုးပြရဲဒါမှမဟုတ်ရင် boot media တခု insert လုပ်ပါဒီလိုမျိုးပြရဲပေါ့နော်အဓိကကကျွန်တော်တို့အပေါ်ကပုံမှာဆိုလို့ရှိရင် laptop မှာတွေ့ရတယ်ဒါပေမဲ့သူက boot မှားသွားတယ်ဆိုလို့ရှိရင်ဒီလိုမျိုးပြရဲဒါပေမဲ့ bios setting ထဲမှာကျွန်တော်တို့ hard disk ကိုအရင်ဝင်ကြည့်ရတယ်ပေါ့နော် bios setting ထဲမှာမှားနေဆိုလို့ရှိရင်တော့ပြန်ပြင်လို့ရတယ်ဒါပေမဲ့ bios setting မှာမှလုံးဝအလုပ်မဖြစ်တော့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့က hardware ကိုစစ်ဖို့လိုလာပြီ။ဒါဆိုလို့ရှိရင်ကျွန်တော် desktop တစ်လုံးမှာ hardware setting นี่ပေါ့เนาะဒီ hard disk မချိတ်တော့ဆိုရင်ဘယ်လိုစစ်မလဲဆိုတာကိုကြည့်အောင်เนาะ။အရင်ဆုံးကျွန်တော်ဘေးဘုံလေးတွေကိုလှည့်ပြီးချက်လိုက်မယ်။ကျွန်တော် hard disk ချိတ်မချိတ်ကို bios setting မှာကြည့်ရနည်းရောတော့ bios setting သင်ခန်းစာမှာတရားရှင်းပြထားပါတယ်เนาะ။အရင်ဆုံးကျွန်တော်ဒီမှာဘေးဘုံလေးခွင့်လိုက်ပြီးရင်ကျွန်တော်ဒီမှာ hard disk ကိုဒီမှာချိတ်ကြည့်ရမှာပေါ့နော်ဒီမှာတော့ကျွန်တော်ပြရတာခတ်တော့ကျွန်တော် hard disk ကိုဖြုတ်လိုက်ပါမယ်နော် hard disk နဲ့တွေကိုဖြုတ်ပြရနေတော့တေချာလေးဘူးလေးနဲ့ဖြစ်ဖြစ်ပေါ့နော်တခုခုခွက်ကလေးနဲ့ဖြစ်ဖြစ်ထည့်ထားပေါ့ပြီးလို့ရှိရင်ကျွန်တော်တို့အဓိကကတော့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် power cord ဖြုတ်ပြီးသားနော်ဒီ desktop ရဲ့နောက်မှာကျွန်တော် power cord ဖြုတ်ပြီးသားကိုကအကြိမ်များစပြီးစစ်မယ်ဆိုလို့ရှိရင်အရင်ဆုံး power ကိုpower ကိုပိတ်ပါနော်ပိတ်ပြီးတော့ကျွန်တော် power supply cord ဒီ cord ကိုကျွန်တော်ကဖြုတ်ထားပါဖြုတ်ထားပြီးကြမှာဒီထဲကကိုင်းဟာတွေကိုကိုင်းပါနော်မဟုတ်ရင်ကျွန်တော်နည်းနည်းလေးအဲဓာတ်လိုက်တဲ့ပုံစံမျိုးလေးတော့ဖြစ်တယ်ဒါပေမဲ့ဆိုရင်တော့မရှိပါဘူး AC 220 volt မဟုတ်ပါဘူးတော့ DC လို့ဖြစ်တဲ့အတွက်ဓာတ်လိုက်တာကနည်းနည်းလေးရှင်းတာလောက်ပဲပေါ့နော်အနေလူအတန်အနေကိုထိခိုက်လောက်တဲ့ ठी တော့မဟုတ်ပါဘူးဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ hard disk ကိုအရင်ဆုံးပါဝါကြိုးရဲ့ဒေတာကြိုးရဲ့ကျွန်တော်ဆက်ဖြုတ်လိုက်ဖြုတ်ပြန်တယ်ကျွန်တော် hard disk ကိုထုတ်တယ်เนาะအရင်ဆုံးကျွန်တော်စစ်ရမှာကဘာပဲဖြစ်ဖြစ် hard disk မချိတ်တော့ဘူးဆိုလို့ရှင်အရင်ဆုံးစစ်ကြည့်တင်တာကပါဝါကေဘယ်ပေါ့เนาะဘာလို့ဆိုတော့ကျွန်တော် data cable အကြောင်းပြက်ခဲပါတယ်တော်တော်လေးပြက်ခဲဒါကြောင့်ကျွန်တော်ပါဝါကေဘယ်ကိုအရင်ဆုံးအဲပထမဆုံးကျွန်တော်ဒီမှာဆိုလို့ရှင် power supply ကထွက်လာတဲ့ cable လေးတွေကိုကြည့်အောင်เนาะပါဝါကေဘယ်စတာပါဝါကေဘယ်မှာဆိုလို့ရှိရင်တော့ဒီမှာအချမ်းပဲလေးရှိရယ်ပြီးရင်ဒီဘက်မှာအမြောင်းလေးရှိရယ်เนาะဒီမှာအထစ်ကလေးပါတယ်ဒီမှာဆိုလို့ရှိရင်အထစ်ကလေးပါတယ်ဒီ hard disk မှာဆိုရင်လည်းဒီမှာเนาะအလဲကောင်မှာအမြောင်းလေးပါတယ်ဒီအမြောင်းလေးနဲ့ဒီအထစ်ကလေးနဲ့ကကျွန်တော်တေးချာကွက်တိကြပါမယ်เนาะဒီလိုမျိုးဆိုမှာဒီမှာเนาะဒီအထစ်မကြဘဲနဲ့ဒီလိုကြီးမှားပြီးတော့ထိုးလေဒါများတော့ဖြစ်ကျွန်တော်အလွန်မဲ့ရရင်တော့အနီနဲ့အနက်နဲ့ကကျွန်တော်အသွင်းပါမှာရှိရယ်အဲ့ကောင်ကအမြဲတမ်း hard disk ရဲ့အသွင်းပါမှာကိုဘက်ကနေကြည့်လို့ရှင်ဒါကအပြင်ဘက်ဒါအတွင်းလက်ပတ်လို့ပြောအောင်ပါဘောနော်ဒီလိုအတွင်းဘက်မှာအမြဲတမ်းအနီနဲ့ကြိုးလေးရှိတယ်ဒါကိုအမြဲတမ်းအတွင်းထဲမှာထားပြီးတော့တက်ဒါကကျွန်တော်ပါဆော့ဒီ hard disk ပဲဖြစ်ဖြစ်ဟာဒီ drive ပဲဖြစ်ဖြစ်ပေါ့နော် writer c drive tv drive တွေမှာလည်းဒီပုံစံတိုင်းပဲအတွင်းဘက်မှာထားပြီးတော့တက်ရမှာဖြစ်ပါတယ်နော်ဒါလေးရတော့ wireless connector ပေါ့အရင်တုန်းကကျွန်တော် ID cable တွေတုံးခဲ့တာပေါ့နော်အခုတော့ကျွန်တော်ဒီနေရာလေးတိတ်မတုံးတော့ဘူးဒီအထဲမှာဖန်နေပါလေတက်ချင်ပါပဲတုံးတော့တာပေါ့နော် C drive တွေမှာတော့ဒီကောင်မတွေ့ရတော့ဘူး hard disk တွေကလည်း SATA hard disk တွေဖြစ်သွားပြီဒါဆိုလို့ရှိရင်ကျွန်တော်ပထမဆုံးလောပါမှာကအရင်ဆုံးကျွန်တော်ဒီကောင်အပြင်ဘက်ကကေဘယ်အပြင်ဘက်ဆုံးကေဘယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် power line ထွက်လာလို့ရှိရင်သူကကျိုးလေးကအပြင်ဆုံးမှာရှိတယ်အပြင်ဆုံးမှာရှိရောဘယ်လိုဖြစ်တယ်ဆိုတော့ခါလေးကြရင်ဒီကျိုးလေးတွေကကြာကြ join ထားတာကြာလို့ရှိရင်ဒီထက်ကပင်လေး loop ဖြစ်သွားတာတို့အဲ့ဒီလိုမျိုးလေးဖြစ်တတ်တယ်ဗောနော်ပါဝါယော့သွားတာလို့ဖြစ်တတ်တယ်ဒီကျိုးလေးယော့လာဆိုရင်ကျွန်တော်ကဒီအပြင်ကေဘယ်နဲ့မဆန်းတော့ဘူးဒီမှာ join လုပ်ထားတဲ့ကေဘယ်လေးအဒီကေဘယ်လေးနဲ့ကျွန်တော်ကဆန်းကြည့်မယ်အာဒီမှာပြန်တက်မယ်ပြီးရင်ကျွန်တော်ဒီမှာ SATA data cable မှာလည်းအတူတူပဲเนาะအထစ်ကလေးကအတွဲဘက်မှာရှိရယ်အာဒီမှာရှိရယ်เนาะဒီမှာဆိုရင်လည်းအထစ်ကလေးရှိရယ်ဒ
ီအထစ်ကလေးနှစ်ခုကအတွင်းပါမှာเนาะအဲ့တော့ဒီအမြောင်းလေးကိုအတွင်းပါမှာထားပြီးတော့လုပြန်တက်တက်ပြီးရင်ကျွန်တော်ကဒီမှာခဏချထားမယ်ပြီးရင် power supply မှာ power ကြီးပဲပြန်ထိုးမယ်ထိုးပြီးတော့ကျွန်တော် power button လေးနှိပ်ပြီးတော့ကျွန်တော် screen မှာ head ချိန်တာတစ်ချက်ပြန်ကြည့်မယ်အဲ့လိုမှကျွန်တော်မချိန်သေးဘူးပေါ့เนาะမချိန်သေးဘူးဆိုလို့ရှိရင်ဒီ power supply မှာရှိတယ်တခြား power ကြီးပဲနောက်တစ်ခုနဲ့ပြန်ပြီးတော့ဆက်ကြည့်မယ်အကယ်ကို desktop မှာကျွန်တော်ဒီ CD drive ချိန်ထားရဲ့ဆိုလို့ရှိရင်အဲ့ drive ကကွန်ပျူတာမှာဒီတက်တည်ရဲ့ဆိုလို့ရှိရင်သူ့ရှိရာ power ကျုပ်ကိုခဏဖြုတ်လိုက်ဖြုတ်ပြီးတော့ဒီမှာလာပြီးတော့တက်ကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်ကပို့ပြီးတော့တေးချာပါတော့เนาะ TV drive မှာ power တည်နေရတဲ့ဒီကောင်ကြမှာမတည်ဘူးဆိုရင်တော့ကျွန်တော် headache ဖြတ်တာဖြစ်ပုံများပါပြီဒါမဲ့ headache ဖြတ်တာလို့ကောက်ချက်မချခင်နောက်ထပ်တစ်ခုကျွန်တော်လောရမှာက SATA data cable ကိုလဲကြည့်ရမှာဖြစ်ပါတယ်ပြန်ဆုံးကျွန်တော်ပေါ်ရင်လဲကြည့်ပါဦးเนาะ normal ဆိုလို့ရှိရင်ဒီဘုတ်ဝင်ဆိုလို့ရှိရင်ကျွန်တော် SATA data cable ပေါ်လေးတွေက၄ခုပါပါတယ်ဒီမှာတစ်ခုဒီမှာတစ်ခုဒီမှာတစ်ခုဒီမှာခုเนาะကိုတခြားပေါ်တစ်ခုမှာတက်လိုက်ပါတက်ပြီးရတယ်ကျွန်တော်ဒီမှာပြန်ပြီးတော့ join power cable join join ပြီးလို့ရှိရင်ကျွန်တော်တခါပြန်ပြီးတော့ဆန်းအဲ့လိုမှဆန်းလို့မှနောက်ဆုံးလုံးဝမရတော့ဘူးမချိတ်တော့ဘူးဆိုမှကကျွန်တော်ရဲ့ headache ကိုတခြားဆက်တစ်ခုမှာပြန်ပြီးတော့ချိတ်ကြည့်အောင်မယ်ချိတ်ကြည့်လို့မှလုံးဝဒီတက်မသိတော့ဘူးဆိုလို့ရှိရင်เนาะဒီ headache ပြတ်တာဆိုတာတေချာဘယ်လောက်ဖြစ်သွားလဲအဲဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ error တွေဖြေရှင်းလို့ရပါတယ်။များသောအားဖြင့်တော့ကျွန်တော်တို့ဒီ power cord လေးပြောင်းတက်လိုက်တာနဲ့အဆင်ပြေတာမျိုးတွေလည်းရှိရပါတော့။ဒါကြောင့်ကျွန်တော်အလွယ်တကူစစ်တမ်းကြီးကိုပြပြလာဖြစ်ပါတယ်။ headache error တက်ပြီဆိုတော့အဓိကကကျွန်တော်တို့ကဘာရင်ဆုံးစလုပ်လဲဆိုရင် power cord ဖြုတ်ပါ။ power supply power cord ဖြုတ်ပြီးကမှတခြားပိုင်းတွေကိုလိုက်ပြီးတော့စစ်ပါနော်။အဓိကကျွန်တော်တို့ power cord ကြီးတက်ပြီးတော့ power ကြီးဖွင့်ရတဲ့အချိန်ဒီကောင်သွားပြီးတော့ဆွဲဖြုတ်တွေလုပ်မယ်ဆိုလို့ရှိရင် headache ပြတ်သွားနိုင်ပါတယ်နော်။ဒါကြောင့်မလို့ကျွန်တော်ကအရင်ဆုံး power cord ကိုဖြုတ်ပြီးတော့ဆက်ရပါမယ်။ဒီနည်းနဲ့ကျွန်တော်တို့ headache ရဲ့ error ကိုဖြေလို့ရပါတယ်နော်။